มิงลาวาเช่อาลาวเซนเชนนาเจนกุยเชมาเชนเนปิสุมาเซลุนิวากาอุสวาบัตมาสุดาวมาเรอโรดินเน่นิวากาไอเซนเนปัตเตบิโรเป้อปายลีหูอติกาเชรีลีลูกไปมาเลสโลเชนเย่นิวารูไอเซเรมาชิริเอมยาจีโกสตีชิติคูเรมาเมลูปองยามเลสโลเรอปายลีหูอติกาเชรีลีลูกไปตัวมาพิปาร์เรนิวากาโรจีบยาวาเอรอนิวารูดาลีโกเมลูทูสเลเนตองเลสโลราลีอุตเชลาจียาวนะအဲ့တော့ညီမတို့ကဒေတာတွေအားလုံးကို query တုံးပြီးတော့မှဘာလုပ်လဲဆိုလို့ရှိရင် sheet တစ်ခုထဲမှာပေါင်းထည့်မယ်ပေါ့နော်အဲ့တော့ဒန်လေးက excel ထဲမှာပါထားပြီးသား query 2လေးကိုတုံးပြီးတော့မှစာရင်းတွေကို sheet တစ်ခုထဲမှာပေါင်းထည့်ခြင်းနဲ့အခါကျလို့ရှိရင်လေ့လာရမယ်သင်ရစာလေးဖြစ်ပါတယ်အဲ့ဒါလေးကိုမှ sheet တစ်ခုထဲမှာလည်းပေါင်းထည့်မယ်ပြီးတော့လို့ရှိရင် pivot table ကိုတုံးပြီးတော့လည်းညီမတို့ဘာလုပ်မလဲဆိုလို့ရှိရင် summarize တွေချုပ်ပါမယ်ဒါဆိုလို့ရှိရင်ဒီသင်ရစာလေးကိုစာပြီးတော့လေ့လာရအောင်เนาะโอเคဒါဆိုလို့ရှိရင်ညီမတို့ Excel လေးကိုတောင်းလိုက်မယ် Excel လေးထဲမှာဗာလေးရေးထားလဲဆိုလို့ရှိရင်ဒီမှာသူ့ရဲ့ခေါင်းစဉ်လေးတွေ Sales Order Number တွေပြီးတော့ရင်ဒီအရှိမဆိုရင် Sales Date ပေါ့ Sales Date ဆိုတာကညီမတို့ရောင်းရတဲ့စာရင်းတွေရှိမယ်ပြီးတော့ရင်ဒီမှာ Sales Order Number တွေရှိမယ်ဒါလေးတွေကတော့ကိုယ်စိတ်တိုင်းကိုယ့်ရဲ့လုပ်ငန်းပေါ်မှာမူတည်ပြီးတော့မှကောင်းစင်နေလဲပြောင်းသွားနိုင်ပါတယ်သူ့ရဲ့ date တွေသူ့ရဲ့ number တွေလဲပြောင်းသွားနိုင်ပါတယ်ဒါလေးကညီမကဒါ sale product နဲ့ပတ်သက်တဲ့ပုံစံလေးကို format ချပြီးတော့ sharing လေးလုပ်ပေးထားတာဖြစ်ပါတယ်အကူရောအမရောမိတ်ဆွေတို့ကကြတော့ကိုယ်ရဲ့လုပ်ငန်းမှာရှိနေတဲ့အပိုင်းလေးတွေကိုအတိတ်ကစဉ်းစားပြီးတော့ညီမတို့ဘာလုပ်ရမလဲဆိုရင်ပြန်ပြီးတော့မှ creation ပြန်လုပ်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ရောင်းရတဲ့ product name တွေပေးထားတယ်ပြီးရင်ရောင်းထားတဲ့ sales person တွေပေးထားတယ်ပြီးတော့ရင်ရောင်းရတဲ့ quantity sale တွေပေးထားတယ်။နောက်တစ်ခုက sale price sale price ဆိုတော့တစ်ခုချင်းစီရဲ့ရောင်းချေတန်ဖိုးဒီမှာ amount လို့ပေးထားပါတယ်။အဲ့ဒါလေးကိုညီမတို့ကဘယ်လိုလေးစာရင်းသွင်းထားလဲဆိုလို့ရှိရင်2016တစ်ခု2019တစ်နှစ်2018တစ်နှစ်ဆိုပြီးတော့မှညီမကတစ်နှစ်ချင်းစီကိုသွင်းထားပါတယ်။တချို့လုပ်ငန်းတွေဆိုလို့ရှိရင်တော့သူကနှစ်အနေနဲ့မဟုတ်ဘဲနဲ့ voucher number တွေနဲ့ဒီလိုမျိုးရှိတစ်ခုချင်းစီကိုခွဲထားတာလေးတွေလည်းရှိပါတယ်တချို့လုပ်ငန်းကြလို့ရှိရင်လည်းလအနေနဲ့ခွဲထားတာတွေရှိတယ်တချို့လုပ်ငန်းကြလို့ရှိရင်လည်းရက်အနေနဲ့ရှိတွေကိုခွဲထားတာတွေရှိတယ်အဲ့တော့အဲ့ဒီစာရင်းတွေကိုညီမတို့ကဒီမှာပြန်ပြီးတော့မှ March ပြန်လုပ်မယ်ဟုတ်လားညာရယ်နော်အဲ့တော့ဒီလိုမျိုး March ပြန်လုပ်မယ်ဆိုလို့ရှိရင်ညီမတို့ဖြစ်နိုင်တယ်ဆိုလို့ရှိရင်ကိုကစာရင်းတွေကို March လောက်တာတို့ pivot table ကိုဖန်တီးတော့မယ်ဆိုလို့ရှိရင်အကောင်းဆုံးကဘာလို့တင်လဲဆိုရင် table တိစောက်ထားတာကပို့ပြီးတော့ကောင်းပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကိုကဆက်လက်ပေးတဲ့အခါကြလို့ရှိရင်ဆက်လက်ပေးတာတွေမကြံခဲ့အောင်လို့ဆက်လက်ပေးတာတွေမကြော်ခဲ့အောင်လို့ပြီးရင်နောက်တစ်ခုကဘာလဲဆိုရင်ညီမတို့ကကိုရဲ့ဒီငူရင်းတင်တာတွေမှာစာရင်းသွင်းဖို့ကြံခဲ့တာပဲဖြစ်ဖြစ်စာရင်းတွေကဒီအောက်မှာပေါ့နော်စာရင်းတွေကဒီအောက်မှာထပ်ပြီးတော့မှဖြည့်ဖို့လိုလိုဖြည့်လိုက်တာပဲဖြစ်ဖြစ်ရိုးရိုးပုံမှန်စရာဆိုလို့ရှိရင်စာရင်းတွေကဆက်လက်ပေးတဲ့အခါမှာပြန်ပြီးတော့နောက်ထပ်တစ်ချိန်ဆက်လက်ပေးရတာတွေရှိတယ်အဲ့တော့ကိုယ့်ရဲ့စာရင်းတွေကထပ်ပြီးတော့ထည့်မလားဒါမှမဟုတ်ရင်စာရင်းတွေကလျှော့မလားဆိုတာကိုကိုကမသိနိုင်တဲ့အတွက်ကြောင့်မလို့ဖြစ်နိုင်တယ်ဆိုရင်ကိုယ့်ရဲ့စာရင်းတွေရဲ့ update ဖြစ်ဖို့အတွက်ကိုလည်းညီမတို့ရဲ့စာရင်းတွေကိုတိပဲတိဆောက်ထားတာဒီအကောင်းဆုံးနည်းလမ်းဖြစ်ပါတယ်အဲ့တော့ဒါလေးတွေကိုတိပဲတိဆောက်တော့မယ်ဆိုရင်ဘယ်ကိုသွားမလဲဆိုရင် insert ထဲကိုသွားပေးပါ insert ထဲကဘာလေးသုံးမလဲဆိုရင်တိပဲဆိုတာလေးရှိပါတယ်ဒါလေးပါเนาะတေးပဲတကယ်လို့ဒီတေးပဲကိုမတုံးချင်ဘူးဆိုလို့ရှိရင် keyboard shortcut ကနေ control ရဲ့ t ရဲ့နှိပ်လို့ရပါတယ်ဒါဆိုလို့ရှိရင် control ရဲ့ t ရဲ့နှိပ်ခဲ့လိုက်မယ်နှိပ်တဲ့အခါမှာဆက်လက်ပေးတာမှန်လားမမှန်လားဆိုတာကိုညီမတို့တစ်ချက်စစ်ကြည့်လို့ရတယ်တကယ်လို့ကိုကတိတ်ပြီးတော့စိတ်မချဘူးဆိုလို့ရှိရင်ကိုကိုယ်တိုင်းဆက်လက်ကလေးကိုအဆုံးထိဆက်လက်ပေးလိုက်ပါပြီးသွားပြီဆိုရင် okay လေးနှိပ်ခဲ့လိုက်မယ်ဒါဆိုလို့ရှိရင်ဒါက table လေးဖြစ်သွားပြီနောက်တစ်ခု2019မှာလည်း table လေးတိစောက်လိုက်မယ် okay လေးနှိပ်လိုက်မယ်ပြီးသွားရင်2018မှာလည်း table လေးတွေတုံးထားလိုက်မယ်အဲ့တော့ဒီမှာ2016မှာရှိနေတဲ့စာရင်း2019မှာရှိနေတဲ့စာရင်း2018မှာရှိနေတဲ့စာရင်းတွေကို table တိစောက်လိုက်တဲ့အခါမှာ table ကဘယ်လိုအလုပ်လုပ်ပေးလဲဆိုလို့ရှိရင် table က auto number တွေ name တွေတက်ပေးပါတယ်အဲ့ဒါလေးကဘယ်မှာလဲဆိုလို့ရှိရင်ညီမတို့ဒီမှာ table tools ထဲကဒီဇိုင်းထဲမှာဒါလေးနော် table name ဆိုတာလေးရှိပါတယ် table name ရဲ့အောက်မှာ table 1ဆိုတာလေးရှိပါတယ်အဲ့တော့ဒါလေးပါနော်
เออเทเบิลวันสุราลีชีวาเรตุยะตบอกาเทเบิลดิสาวไลเดสุโลเชียนปัจจุบันอุซงดิสาวไลเดเทเบิลดีเทเบิลวันดูเรียเทเบิลสวยเทเบิลดูเทเบิลทรีเทเบิลโฟร์อันนี้ลูมิโอรีลาวาเรอันนี้ด้วยจันทร์วันว่าไอเทเบิลวันมากูใจเด่นเนมเบอร์ปีลุยาเรตัวเบมเบอร์ตัวไอเทเบิลมันเนมเบอร์ปีราลีกาบาตริทายามเลสุโลเชียนนี่ว่าเทเบิลเนมปีเรอขามาตรีทายาเมรูสเลตองกุชิบาร์เร่มาเลสโลเชียนี่มารู้ดีเทเบมันเนมเรปีเรอขามาซิลูมิโอเนมเรย์ยัยไลเดสปีบาร์ชาไลเดปีนั้นเองดีมาชาวารอเซสเทเบสปีบาร์ลีชาไลเดนัทเฮาสักคนลุตองไลเดแอนดาเลเข้าชาไลเดสโลเชียนตัวกัดดีมาเอราเรตับบาร์เร่พิจารณาตัวบอลีกาเทเบเนมมาเนมเรปีเรอขาจาโลเชียนนี่มารู้ว่าสเปตตงลูกไม่ยาวเอาสเปตตงเนสโลเชียนตุอลูมลูนายมาอูแบบเช่นโลเลสเวทเทเบนเนมาปีเดนเนมเมดีนี่มารู้เอเซียกักเลเชียนไปมายูบีโรตัดเด็กขามาตงนับเช่นเดอตัวจำลูกเทเบนเนมาสเปบาชาลูกไม่ยาวเอาแล้วสเปบาชาไลด้านเนตินิอาลีมาเอราลิตเด็ดรอดาลิอุคนาลิทอลายเมนอร์คูเอราตคูกาเนี่ยมารู้บาลเลสเวงกันเองานิซาบิโรใช่ลูกไม่ยาวเอาอุ้มมันนัทเอาสักคนลุยไลเมฮิลุยาร์เถินละมีเอาเนาะที่มาจับไปเร่อโรนอตคู่อาจารย์บาลเลสเวนยูฮารุสเปเชียลการ์ดดาริพเช่เดอเอ็กซ์คลามิชั่นมาร์กเดย์อักกี้เดย์แฮชเดย์ดาวามอลล์เช่นยี่แฮชเดย์บ่เนาะเอร่ารีเลยยูฮารุตกลงมีเอาบ่าวอุ้มมันคนนั้นร้องอาลุสเวนซีบ่แฮชเลยขันไลเดนนัทเอาสักคนลุตกลงไลเดที่นี่อาลีมาอันนั้นเลยเข้าชาไลเดทีมาเอราตาบาร์เอเราดูที่เอามาเลยมาตรงยามเมจังเลี้ยวจะไปทาบาร์เอรอสตาร์วิดเลต้าออนอันดัสโกทั้งพวกก็นี่ว่าเราทีมาทีเป็นเนมเปียร์อะคามาซาลูเชนซาเนซาเอนซาทั้งหมดอันดัสโกเนซาเอนซาอันดัสโกสุราก็ที่ลูอันนั้นก็เลี้ยวเอาเชนาเลมากับบีโรจาร์เนี่ยเลี้ยวนี่ว่าเราอันดัสโกลูเข้าบาร์เอนั่นคือ doesn't include space no noDoesn't include space. Space มาปายาวุ the or character that is allowed to ละมาขนาดที่ลูก special character ได้มาปายาวุนั่นคือ doesn't conflict with the existing name in the workbook. ที่ workbook ทุกคู่มาปีท่าเร่ปีท่าวิธานนั่นเบื่อหนูมาว่าปีลูไม่ยาวาวุอุปมาเสกวยันนั่นเบื่อ A1 B1 C1 ตรงหัวชาติเป็นหนึ่งในปีท่าเร่ solution อันนี้ลูก existing name นี่อุเลนี่มารู้อะไรมาปีลูไม่ยาวาอู้อะไรเลยจะเชื่อตัวที่ทำปีอาวามะเออทีนี้อะไรมานี่มากะบาลีต้องไล่มาเลยสิอันนั้นสกูลีต้องไล่มาหน้าเท้าเนี่ยมาสัจชาวลูไปไล่มาอันนั้นไล่เข้าไล่มาปีต่อยันที่มาหน้าเท้าสักคนเลยที่มาปีลูยาเร่กูก็ดีรู้สิเรติดว่ามีสิเนี่ยไม่ปีอะไรกูใจเด่นเนี่ยไม่รีปีลูยาวาเร่หน้าเท้าสักคนปีต่อยันน่าจะคืออ่ะหน้าเท้าเสียชินที่นี่อะไรมาอันนั้นสกูลีเข้าไล่เมื่อนัทเอาเสร็จสวยอันนั้นเลยเข้าไล่เมื่อเออตัวพวกกันนัทเอาเสร็จเอากูจีเมื่อสวยนัทเอาเสร็จเอาตีว่าเชื่อตัวอะไรเลยสวยตัวยันเนมงานนัทเอาเสร็จเอานัทเอาเสร็จคนสวยตัวยันเนมงานนัทเอาเสร็จคนนัทเอาเสร็จสวยตัวยันเนมงานนัทเอาเสร็จตัวยันเจเวนเนมจะคู่เจนซีมาว่าเชื่อตัวอะไรเลยสวยเนมเลยดิเว้นตัวอะไรเออเนมเป็นจริงอ่ะเพียงกูว่าว่าเชื่อไหนเลยสวยเชียสิ่งนี้อยู่จีเด็กขามาสิ่งนี้อยู่เพียงสิ่งเด็กขามาอามาเนี่ยนายน้าบ่อันนี้ด้วยจังหวะว่ากูอยากที่ไปรู้ที่ที่บาลูไลด้าเลยสิเนมเมรีไปไลด้าวะเออถ้าเลี้ยงตัววิสูรุษินซาบิโรมาเดดารีอูเปล่าไหมเออเดดารีเปล่าไหมสูรโอ้กอริมต้องไม่เนี่ยชาญิโอต้องรู้ไม่เอาละชาญิต้องเนี่ยสิหนุ่มวารุบาลูอะไรสลับไปกบิกูปีต่อไปชีอัติข้อปีต่อไปเบสเปนชาแล้วฉันนัทเอาสักคนตัวสลับไปเบสเปนชาถ้าก็ไม่เคยเข้าอุ้มไปแม่มุสโอเวมแม่อันนี้จะตะคุชีเลยว่าเลยสูรุษีชีตะคุคุมาที่ถ้าตะคุคุตัวราเวพี่พี่ชัวราเวพี่พี่นี่มารู้ก็ไปเบสเล่าถ่ายที่ถ่ายดีออโต้อัปเดตเล่ามาปีไหนมูไอ้รักกูอ่ะที่ถ้าตัวเรศชัวเรศเวกูอยากก็ไปเบสที่ถ่ายเลยบางทีเล่าว่าเลยสวยอาซาอาโซเปลี่ยนไปแล้วว่าเออแล้วดีกว่ารีซูเรตบอลีอาจารย์กูปองไล่เดมัสลงไล่เดเดดาริกาตัวดีพี่สิชอบดีพี่สิชีรีอัตถะไปแล้วตัวราเวพี่พี่ชีริคูจินซีเอเดเวมาเดดาริตัวราเวพี่พี่ตัวดี
บาลูไปไหนเลยสโลเชนมารู้จะมีเรามา refresh ลงไล่ด่านเนี่ยตู้ดีออโต้อัปเดตพียงลงไปไหนมาเลยสิ่งนี้ออโต้มัสพียงลงไปไหนมาเลยอะไรตัวจำรู้นี่มารู้ปูบีโร่ก้าวหน้ากับควอรีเนี่ยมัสลงด่าปูบีโร่ก้าวมาเลยพวกมันก็ไปเบสลงด่าการอ๋อต้องปีโต้ต้องลงไปบีโร่เสมาพี่ว่าอือเฉยเลยก็เนี่ยเดดารีเลยพียงบีโร่สาสาวพียงลงว่าเลยอะไรตัวจำรู้นี่มารู้บาลูเลยสิควอรีเลยเนี่ยสาบีโร่ปังจีเมเออไอ้หูซองเซนซายามากับอะไรที่เสียงต้องกูสโลที่ชีต้องกูสโลงูนี่มาหรอว่าปังเจน่ะเขาบีไอ้เจเรมาชีนี่เดะพะหูปังเจน่ะเลยสโลเชียการันว่าบุกที่สาวต่อโอ้ลงบาลูเจน่ะเลยปังเจน่ะที่สาวต่อโอ้ลงมาชีนี่เอชีวีอากงลงนี่มาหรอว่าบาลูเจน่ะเลยส่วนปังเจน่ะว่าเอริอัตรเจ้ามุลุนี่มาหรอเพื่อตัวมันเลยสโลเชียที่มาเดต้าแท็บสุราลีชิบาร์เอdata tab ဆိုတာလေးရှိပါတယ် data tab လေးထဲမှာ new query ဆိုတာလေးရှိပါတယ် new query လေးထဲမှာဒီမှာ from other sources ဆိုပြီးတော့မှာအောက်မှာ blank query ဆိုတာလေးရှိပါတယ်လမ်းကြောင်းလေးယူမယ်လို့ပြောလိုက်တာပါ from other sources blank query ဆိုတာကအစ်စ် blank တစ်ခုမှာညီမတို့ကပေါင်းမယ်လို့ပြောလိုက်တာပါဒါပြီးရင်ခဏလေးစောင့်ပေးပါนาเล่สองปีบาชาบีเอรอทีนี้อะไรมาญาเวชันเลยมา property สุราเลยชิบาร์เอเอรอไอ้ property สุราเอามา name สุราเลยชิบาร์เอไอ้ name งาจารอเนี่ยว่าเราทั้งลามเอเดดาวเนี่ยเมย์ปีเมပါနာမည်ပေးခြင်းလေကိုကြိုက်တဲ့နာမည်ပေးလို့ရတယ်ဒီ name မှာပေါ်တဲ့နာမည်ကညီမတို့ဘယ်မှာသွားပုံမလဲဆိုလို့ရှိရင်ဟိုဘက်ကအိစဲရဲ့ sheet ခုမှာသွားပြီးတော့ပုံမှာဖြစ်ပါတယ်နောက်တစ်ခုက apply step apply step ဆိုတာကတော့ညီမတို့ query မှာ edit တစ်ခုလုပ်လိုက်တယ်တစ်ခုခုလုပ်လိုက်တယ်ဆိုလို့ရှိရင်သူက apply step မှာတဆင်ချင်းစီကိုပြပေးပါလိမ့်မယ်ဒီမှာပြင်လို့လည်းရတယ်ဖြတ်လို့လည်းရတယ်အဲ့ဒါလေးတစ်ခုအိစဲထပ်ပို့ပြီးတော့အသားချက်လေးရှိပါတယ်အဲ့ဈေးမှဆိုရင်ညီမတို့ကတခုခုမှားသွားတယ်တခုခုပြန်ပြီးတော့ပြင်ချင်တယ်ဆိုရင်သူ့မှာ history မရှိဘူးသို့ပေမဲ့ query မှာတော့ညီမတို့ apply step လေးရှိတဲ့အတွက် four step တခုလောက်မှားသွားတယ်ဆိုလို့ရှိရင်သူကဒီဟာလေးကိုတက်ချစ်ကလေးကနေပြန်ပြီးတော့မှမလုပ်လို့ရလဲဆိုရင်ထွက်လို့ရတယ်ကိုဖြတ်ချင်တဲ့အပိုင်းလေးတွေကိုရွေးပြီးတော့မှဖြတ်လို့ရတယ်เนาะဒါဆိုလို့ရှိရင်ဒီ formula ဘာလေးတဲမှာငါလေးရေးမှလဲဆိုရင်အဲ့ဈေးထဲမှာရှိနေတဲ့ workbook တခုလုံးက data တွေကိုယူချင်တာအဲ့ဒီအတွက်ကြောင့်ညီမချင်းလေးထိုးလိုက်မယ် EXCEL XL ပြီးအပြောက်ကလေးထည့်မယ်လက်ရှိဒီစာအုပ်ထဲကလို့ပြောချင်တာဖြစ်တဲ့အတွက် current workbook ပြီးရင်ရှိတယ်ရွေးစရာမလိုတဲ့အတွက်ဝင်စားနဲ့ဝင်ပိန်နဲ့တုံးလိုက်မယ်ပြီးတော့ရင် enter လေးခေါက်ချလိုက်မယ် enter လေးခေါက်ချလိုက်တယ်ဆိုလို့ရှိရင်ဒီမှာညီမတို့တုံးတဲ့ဒီပဲဒီပဲဒီပဲဆိုပြီးတော့ပြပေးပါလိမ့်မယ်ညာဘက်မှာတော့ name 2016ရဲ့ရှိ2019ရှိ2018ရှိဆိုပြီးတော့မှပြပေးပါလိမ့်မယ်အဲ့တော့ဒီဟာလေးတွေကိုညာဘက်မှာတွားကြည့်လိုက်တယ်ဆိုလို့ရှိရင်သူက property မှာ query 1လို့ပြပေးပါလိမ့်မယ်ညာဘက်အောက်မှာတော့ apply step က source လမ်းကြောင်းယူထားတာလို့ပြောပေးပါလိမ့်မယ်အဲ့တော့ဒီ name ဆိုတဲ့နေရာလေးမှာကိုကဘာနာမည်လေးပြောင်းချင်တာလဲကိုပြောင်းချင်တာလေးကိုရေးလို့ရတယ်အဲ့တော့ညီမက marchdata လို့ရေးလိုက်မယ် enter လေးခေါက်လိုက်မယ်ပြီးသွားပြီပြီးသွားပြီဆိုရင်ကိုကဒီပေါ့ဒီအရှိရ dash တွေဒါမှမဟုတ်ရင်ကိုရဲ့ဒီအရှိမှရှိနေတဲ့စကလုံးတွေသို့မဟုတ်စကလုံးတွေအစားထိုးချင်တာတွေပြန်ပြီးတော့မလိုချင်တာတွေကိုဖြတ်ချင်တယ်ဆိုလို့ရှိရင်လည်းမလုပ်လို့ရလဲဆိုရင်အစားထိုးလို့ရပါတယ်အဲ့တော့ကိုမှရှိနေတဲ့စကလုံးတွေကိုရှာပြီးတော့အစားထိုးချင်တယ်ဆိုလို့ရှိရင်အပေါ်မှာtransform ဆိုတာလေးရှိပါတယ် transform လေးကိုနှိပ်လိုက်ပါပြီးတော့ဒီမှာ replace value ဆိုတာရှိပါတယ် replace value လေးကိုနှိပ်ခဲ့ပေးလိုက်ပါပြီးတော့ပြီးဆိုရင်ညီမတို့ value to find မှာကိုရှာကျင်တဲ့စကလုံးလေးကိုရိုက်ထည့်ပါအဲ့တော့ကိုကဒီ underscore လေးရှာကျင်တယ်ဆိုရင် underscore လေးကိုရိုက်ထည့်လို့ရတယ်နောက်တစ်ခုလေးက replay with ဆိုတာလေးကတော့ကိုကဘာအစားထိုးကျင်တာလဲ
เอล่ะไอ้เดชเนี่ยมากูบาซาโทจินาเลยกูซาโทจินาเลยรีเพลย์วิมาย้ายเทลุยาเลยตะเกลุกูอ่ะอซามาโทจิมูสวยดีไทม์แพลนทาเกลุยาบาเรพี่ต้อมพี่สวยเนาะโอเคเลยเนี่ยขึ้นไล่ป่ะอ๋อสลัดတော့ไปเนาะสลัดไม่ไปอูสวยญัวรู้เอลุไม่หลบอคุดีมาเล็ดတွေเว้ยเนาะเออดีมากาซาเลชาพี่ต้อมยิงทรานสฟอร์มเลเดก็รีเพลซแวลูพี่ต้อมยิงดีมาอนาสโคเลขึ้นมั้ยพี่ๆสวยโอเคเออทีเนี้ยเลยมา2016 2019 2018ဆိုပြီးတော့มาถั่วลาပါเลยมั้ยเออกูอ่ะดีเทลเลนี่ကိုနှိပ်ကြည့်လိုက်มั้ยเทเวဒီတွေပဲနှိပ်ကြည့်လိုက်တစ်ချက်တည်းပဲနှိပ်တယ်ဆိုရင်တိတ်ပြီးတော့ပြဿနာမရှိဘူးတကယ်လို့ကိုကဒီမှာနှိပ်လိုက်မယ်တစ်ခုလောက်နှစ်တီးပဲရရနော်โอเคဒါဆိုရင်ဒီမှာဒီအောက်လေးမှာနော်တီးပဲလို့နှိပ်လိုက်တာ ਨੇ အောက်မှာပြပေးတယ်2016တေးပဲဆိုရင်2016ဆိုမပြပေးဘူးဘယ်ဘက်အချမ်းမှာပြပေးမယ်တေးပဲ2016ရဲ့တေးပဲကဒီမှာယူထားတယ်2019ရဲ့တေးပဲဒီမှာယူထားတယ်2018ရဲ့တေးပဲဒီမှာယူထားတယ်ဆိုပြီးတော့ပြပေးပါလိမ့်မယ်ပြီးရင်ညဝယ်အချမ်းလေးမှာတစ်ချက်လောက်ညီမတို့ရှိုးမယ် apply start လေးထဲမှာ source ပြီး replace value replace value 1အဲ့ replace value ကညီမတို့ဗာဖြစ်ခဲ့တာလဲဆိုရင်မှားခဲ့တာเนาะအဲ့ဒီတွဲကြောင့် replace value ကိုတော့ဖြတ်လိုက်မယ်ပြီးတော့ရင် delete လုပ်လိုက်မယ်ဒါဆိုလို့ရှိရင်သူကညီမတို့လောက်ထားတဲ့အဆင့်ကနှစ်ဆင့်ပဲထားမယ်လို့ပြောလိုက်တာရလားအဲ့တော့ဒီစီရင်လေးတွေကိုကိုကဘယ်မှာသွားပြီးတော့ထည့်ကျင်တာလဲဆိုလို့ရှိရင် Excel ထဲမှာသွားထည့်ကျင်တာအဲ့တော့ Excel ထဲမှာမထည့်ခင်မှာဒီစီရင်တွေကိုညီမတို့ကဘာလုပ်ဖို့လိုလဲဆိုရင်စီရင်တွေကိုဖြန့်ဖို့လိုပါတယ်အဲ့ဒီလိုစီရင်တွေကိုဒီတေးကြကြကြည့်ချင်နေဆိုရင်ဒီမှာ expand ဆိုတာလေးရှိပါတယ်အဲ့ဒီ expand လေးကိုနှိပ်ခဲလိုက်ပါပြီးတော့ပြီဆိုရင် use original column name as prefix ဆိုတာလေးကိုအမှန်ချစ်ကလေးဖြုတ်ခဲလိုက်မယ်ပြီးတော့ရင် okay လေးနှိပ်ခဲလိုက်မယ်ဆိုရင်သူကဒီလိုမျိုးလေးတွေကြာလာပါလိမ့်မယ်အဲ့တော့ကိုကဒီနေရာလေးမှာ yes way ကိုအချိန်ရောပါနေတယ်အဲ့ yes way ရောအချိန်ရောကိုကမလိုချင်ဘူးပေါ့yes way ပဲလိုချင်နေပေါ့ yes way ပဲလိုချင်နေဆိုရင်ဒီနေရာလေးမှာပါလေးရှိလဲဆို abc 1 2 3ဆိုတော့ form ပြောင်းတဲ့နေရာလေးရှိပါတယ်သူ့ကိုတစ်ချက်ကလေးနှိပ်ပြီးတော့ date လို့နှိပ်လိုက်တယ်ဆိုလို့ရှိရင်သူကဒိတ်ပုံစံလေးတွေကိုပြပေးပါလိမ့်မယ်ဒါဆိုရင်ကျန်တာလေးတွေကလည်းစာရင်းလေးတွေပေါင်းပြီးသားဖြစ်သွားပါလိမ့်မယ်အဲ့တော့ဒီဘက်မှာလည်းကြည့်လို့ရတယ် name မှာ2016ပြီးတော့ရင်2000နဲ့မှာ second 2000နဲ့မှာ18ဆိုပြီးတော့မှညီမတို့ကိုပေါင်းထားတဲ့စာရင်းလေးတွေကိုဒီမှာပြပေးပါလိမ့်မယ်အဲ့တော့ဒီနေရာလေးမှာ collagen resource တစ်ခုရပြီ collagen resource တစ်ခုရပြီဆိုရင်ဘာလုပ်မလဲဆိုရင် home name ကိုသွားလိုက်ပါဒီမှာ close and load ဆိုတာလေးရှိပါတယ်ဒါလေးပါเนาะ close and load ဆိုတာလေးရှိပါတယ်သူ့တစ်ချက်ကလေးနှိပ်ခလိုက်ပါနှိပ်ခလိုက်တယ်ဆိုရင်ညီမတို့ရဲ့ excel ထဲမှာ sheet တစ်ခုအစ်စ်အနေနဲ့ဝင်လာပါလိမ့်မယ်ဒီလိုမျိုးလေးပေါ့เนาะအဲ့တော့ဒီလိုမျိုးလေးဝင်လာပါလိမ့်မယ်လေလေရလားရပြီเนาะโอเคဒီအရလေးရပြီဆိုလို့ရှိရင်ဒီအရလေးမှာ one error ဆိုတာလေးကိုတွေ့ပါလိမ့်မယ်အဲ့တော့ဒီ error ဆိုတာလေးကိုဖျောက်ချင်တာရလားအဲ့တော့အဲ့ဒီ error လေးကိုဖျောက်ချင်တယ်ဆိုလို့ရှိရင်ညီမတို့ကဘာလေးသုံးမလဲဆိုရင်ဒီမှာ edit ဆိုတာလေးရှိပါတယ် edit လေးကိုနှိပ်ခဲလိုက်ပါပြီးသွားပြီဆိုရင်ဒီ name ဆိုတဲ့ column ကိုဖျက်လိုက်မယ်เนาะအဲ့တော့ right click နှိပ်လိုက်မယ် remove ဆိုတာလေးကိုနှိပ်ခဲလိုက်မယ်ပြီးပြီဆိုလို့ရှိရင်ဒီ source ဆိုတဲ့နေရာလေးကိုပြန်သွားလိုက်ပါ apply start ထဲရနော် source ဆိုတာလေးကိုတစ်ချက်ကလေးနှိပ်လိုက်ပါနှိပ်လိုက်တယ်ဆိုရင်ညီမတို့ဒီမှာမူရင်းတင်တာပုံစံလေးထွက်လာပါလိမ့်မယ်အဲ့ဒီအထဲမှာမှကိုကဒီအရှိတ dash လေးကိုဖြောက်လိုက်မယ်အဲ့တော့ဒီမှာတစ်ချက်ကလေးနှိပ်လိုက်မယ်ပြီးတော့ test beta လေးထဲမှာဘာလေးလဲဆိုရင် begin with ဆိုတာလေးရှိပါတယ် begin with လေးထဲမှာ insert လေးနှိပ်ခဲ့လိုက်မယ်ဘာလေးကိုဖြတ်မလဲဆိုရင်ညီမတို့ကခုနကတည်းကလေဒီဘက်မှာတော့က dash တွေဖြတ်ခဲ့တာ ਉਹ အဲ့ဒါကြောင့်အခုဒီမှာလဲမလုပ်မလဲဆိုရင် dash လေးတွေဖြတ်ခဲ့လိုက်မယ်ဒါဆိုရင် underscore လေးသုံးလိုက်မယ်ပြီးသွားရင် okay လေးနှိပ်ခဲ့လိုက်မယ်ဒါဆိုရင်သူက2016 2019 2018ဆိုတဲ့အပိုင်းလေးကိုပဲပြပေးပါလိမ့်မယ်အောက်က match data ဆိုတဲ့ row ကိုမပြပေးတော့ဘူး
พี่มีสมาธิมา close and low สุราเลวในเคไลเตสโรเชย์ที่มาบัพเพตัววิเลสวยเอราบเจ้าตัววิมันรู้ว่าเด็ดเด็ดอะไรบัพเพตัววิเลสวยไม่ใช่หรอกมาสุยามละมาสวยกูกาที่มาที่ชีตงกูสลงกูที่มาปังท้าวิดาอันนี้เนี่ยจะไปบาลีไหมรอที่อาลีกูมาที่มารู้ว่าพาลูกชนะเลยสวยพี่พี่เจวิลีพันธีไหมโอ้พี่พี่พี่เจวิลพันธีไหมสวยถ้าก็ดีดีสิไม่ใช่ดีเรากูว่าท้าเลวซัมไรชกชนะSummarize ชั่วชนะส่วนดีมาเอ็นซ่าเทวตัวไล่ปะปีตัวเองดีมาพิพิธเดวิสุราชิวาเร่พิพิธเดวิลิโอเตชะกันเลยในไล่ปะปีทีอพอลีมาตัวก็มาสเตด้าสวีโรมันเนมเบลิตขาเร่ปยาเร่ทีนี้ดาลีโอมามีละดาลีกันยมารุภวกับควารีโรงานเนมเบเกเร่มีเลเล่อะไรโอดีมาจะไปเร่ปีตัวเอซิสเตวักชีเอซิสเตวักชีส่วนตัดทีเลชีชีเทมาเว summarize ชมไหมบ่ฮอบบี้ดังนั้น existing work ชีวิตอะไรส่วนยังโลเคชันมาในยาลีที่คุยไว้ปีต่อไปโอเคเลยในไลท์เดโอเคเลยในไลท์เดสโลเชย์ตัวก้าบาลีพยาบาลีส่วนพิพิธเดวฟีลีพยาบาลีบาลีไหมเอร่อที่นี่ยาลีมาโคโลเจนัสเองโคชงเชนัสเองอยู่เกลือยาเร่เอร่อกวารีมาเลพิพิธเดวตันตงลูโรยาเร่ถ้าเป็นแม่ยมากจีมาเช่นเช่นเล่นเล่นพี่ตองลูป้องนากูตัดๆพี่พี่เจ็บเอวตัดๆเราจะปงสันเลวคุยพยาบีทาราวันเนาะแต่ส่วนเพราะเรื่องเลวต้องเจเนส่วนเพราะเรื่องเลวรู้เร็วเท่าไหร่พี่อาม่าเท่าเจเน่ไปรู้เร็วเท่าไหร่แต่ส่วนจีรูมิวเลียตัวเล็กไหมรอจีมารู้เลยว่าส่วนนี้อะไรมาคุยใจเด่นไหมไปเกลือยาเร่เพราะเดนเน่ปีต่อไปจะเป็นการ sum of amounts เรียนยาลีมาจานวารว่า amounts วิโรปีเกลือยาวาเร่ตันลีนิการอบาลีสูรุษย์ที่สี่ลีเนปตะวิโรตงเนปายลีวาเอร่อตัวยาบ่มาฟิตาลีต้องเชนส่วนเลยตงลูยาเร่อะไรลูลีต้องเชนส่วนเนาะที่มาซีเดย์สุราลีกูวารว่าฟิตาเรมาเทไลเดส่วนที่มาเทกลีรีอย่าปีวาลีเมที่เกลือกูว่าตันลีกูมาตลาดเจนสีต้องเชนส่วนဒီမှာ analyze တဲ့က insert timeline ဆိုတာလေးရှိပါတယ်။စေးတိတ်လေးယူလိုက်ပါ။ okay လေးနှိပ်ခဲလိုက်တယ်ဆိုရင်ဒီမှာအလုံးလုံးတာတွေများရဆက်ကလေးနဲ့နည်းနည်းသိခံပေးပါနော်။အဲ့တော့ဒီစီးရင်လေးပြပေးလိုက်မယ်။အဲ့တော့2018 January လစီးရင်ကိုကြည့်ခြင်းနဲ့ July လစီးရင်ကိုကြည့်ခြင်းနဲ့ August ကြည့်ခြင်းနဲ့ကြည့်လို့ရတယ်။ပြီးတော့ရင်ဒီမှာမှန်မဟုတ်ဘူးနှစ်ကြည့်ခြင်းနဲ့နှစ်ကြည့်လို့ရတယ်2016စာရင်းကိုကြည့်ကျင်တာလား2019လား2018လားကြည့်လို့ရတယ်တကယ်လို့ quarter တစ်ခုချင်းစီသုံးချင်တယ်ဆိုရင်လည်းသုံးလို့ရတယ်ဟော month တစ်လချင်းစီသုံးချင်တယ်ဆိုရင်လည်းသုံးလို့ရတယ်ဒါကိုစိတ်ချိုင်းဒီမှာဒီ timeline လေးနဲ့ညီမတို့ဘာလုပ်လို့ရလဲဆိုလို့ရှိရင်သုံးလို့ရတဲ့အပိုင်းလေးပါဒါဆိုရင် analyze တဲ့က fields လေးထဲမှာ filter လေးကိုဖြုတ်လိုက်မယ်နော်ဒီအားလေးကိုညီမတို့ကဒီမှာထားလိုက်မယ်ဒီလိုလေးပေါ့ဒါဆိုရင်အခုကိုသွင်းထားတာ2016 2019 2018ရသွားပြီဒါဆိုရင်နောက်နှစ်နှစ်ကုန်ပြီ2019ရောက်ပြီ2019နှစ်ကုန်စာရင်းတွေဒီမှာပြန်လာဖြည့်မယ်ပေါ့ဒါဆိုလို့ရှိရင်ညီမတို့ရဲ့နှစ်ကုန်လို့ရှိရင်ရှိတဲ့စာရင်းလေးအရောအိတ်ဆဲထဲမှာရှိလိမ့်မယ်ကိုယ့်ရဲ့ data ထဲမှာရှိလိမ့်မယ်အဲ့ဒါလေးကိုဖွင့်လိုက်မယ်နော်ပြောချင်တာလေးကနောက်ထပ်ထပ်တိုးခြင်းနဲ့ file ကိုခေါ်ခိုင်းတာပါကိုရဲ့နောက်ထပ်ထပ်တိုးစရာရှိတဲ့ file လေးကိုခေါ်လိုက်ခေါ်ပြီးသွားပြီဆိုမှညီမတို့ဘာလုပ်မလဲဆိုရင်ဒီမှာ2019ဆိုတဲ့ file လေးเนาะအဲ့2019ဆိုတဲ့ file လေးကိုညီမတို့ခုနကတော့ data ထဲမှာသွားပြီးတော့ထည့်မယ်အဲ့တော့သွားမထည့်ခင်မှာဒီစာရင်းကိုပထမဆုံးတင်မယ်တိဆောက်မယ်ပြီးသွားပြီဆိုရင်ဒုတိယတစ်ဆင့်အနေနဲ့ကမလုပ်မလဲဆိုလို့ရှိရင်ဒီ table တိစောက်ထားတဲ့ဟာကိုနာမည်လေးပေးမယ်ခုနကတော့နီလန်းနဲ့အတူတူပါပဲဒါဆိုလို့ရှိရင်ဒီမှာ control ရဲ့ t ရဲ့နှိပ်လိုက်မယ် okay လေးနှိပ်ခဲလိုက်မယ်ပြီးသွားရင်ဒီနေရာလေးမှာ underscore လေးခံလိုက်မယ် 2019 ပြီးရင် under လေးခေါက်ချလိုက်မယ်ပြီးသွားရင် t sheet တစ်ခုလုံးကိုရွှေ့ချင်တာဖြစ်တဲ့အတွက်ကြောင့်
เอามาชีสุราลิชิวาเรที่ชิลีโมมันยาบักเลเลในไลบาปีด้วยดีมา move or copy สุราลิชิวาเร move or copy เลวในบาปีทุกบุ๊กสุรานียาลีมันยาร์ว่าเป็นมาเทมาเลยแต่ด่าคนอารมณ์ง่ายเอเซฟไนเนอร์เทมาพิจารณาด้วยกูยังเอเซฟไนเนอร์มีอยู่ปีบาปีด้วยน้องสมมาเทมาพิจารณาด้วย move to อังกูตงบาปีด้วยโอเคเลยในแค่ไลบาแต่ solution ยังถ้าสวยทีมาจะได้สวยสีเนี่ยมาบาลีบาลาเลยสวยนั่นเท่าสกุสีลีบาลาบีถ้าสวยทีแม่ก็ย้อนรูปไปวิ sorry ทีกอริเดดามาตัวจีเม่ถ้าสวยทีมาเดชเคลนในเคลไลเม่ปีกอริเดลตัวไลปะกอริเดมาบาชิเลยสวยทีมาrefresh ราลิชิวาเร่ refresh เลี้ยวในไลด้านเนี่ยตัวเยสเองเอาโซมาตัวจีจีบ้าพอนัทเอาสกูสบิโรมาสิ่งเลี้ยวเวนเอาตัวยาวาเลยเมย์ปีตัวเย่เอาตะคุลีกาแล้วสวยยังว่ากันนั่นเท่าสักชาวเซียนลีมาพาลูไลม์เลยสวยเซียนลีถัดไปไลม์เมจีเนียลีมาบาลีตรงเลยสวยชาววารุนั่นสักชาวเย่สันนัลล่านั่นเท่าสักชาวสบิโอชีไลม์เมเซียนลีดีมารูลีตัวเร่ปีต่อไอ030วะเนาะปีต่อไอดีมาวันเลสนั่นเว็บนะปีต่อไอ6% 10%เหรอจดยาวอะไรกันนั่นสิตะคู่เปล่าเลยสีนองใจตะเหล่าเทไลทีโลเลยส่วนดีซีเลกันยามเราชิวันเนี่ยมาตูลาสุราจีเชนเนี่ยสวยทีมาควารีสุราลีอุตเชกลีตัวไลปะพี่ตัววิสวยทีมารีเฟรชลีในไลเดสโลเชนเย่ตัวเย่สิงเลียเอามาไปพี่ตัวเลยสวยนั่นสิชาวเย่ตัวสิงเลียตะคู่ทับบีโรมาตูตัววาเลยเมย์เออทีโลมิโอสิงเลียกูตัวพี่ตัววิสวยกูเย่พี่พี่เจเบมาอุตเชกชิวเมย์เออดีมาแม่มายี่ยาวเดชะตัวจีไลเดสโอเย่ล้อเสนาท่องเสฉาวนาท่องเสขอนาท่องเสเชเปปาดีเยเรากูอยากพิพิธเวมาเลยดีเบก้าเดดาตายตัวไลเดสโอเย่ทับบีโร่เดคาร์เรตัวลาบูอัตเตะยามารูปาทับยามบีโร่ลูกเปียเลสโอเย่แอนนาลิสเทกันในบีโดมารีเฟรชในผู้ลีเล่ไม่มีวันเนตัสโอเย่ดีนี่อาลีมานาท่องเสกูโซบีโดมาแบบเพียงตามเลสโอเย่ซีลีตัวลาลีอุตรียาวาเลยเมตาลีการโรยามารูดีสิ่งนี้ชีวิตคู่จริงจีมาก็ยังได้สิ่งนี้กูไปลองได้เลยสูรุ่งเช่นยี่เจนี่ยาร์เรมาปังซีปีโตมาสเล่าเช่นเลยสูรุ่งเช่นยี่ต้องรู้ยาร์เรควาริโอควาริทูต้องบีโรมาลิจินทาร์เรลิจิงเอลิพิปาร์เรโรดีติงเอซาลิกาอักรูอัมมาโรเมสเวโรอัตเตจเกโกอัจโจชีเรสูรุ่งเช่นยี่อาชาตั้งเงี้ยเจนี่กูเลยพยามบีโรsharing เปลี่ยนลงไปบ้างอ่ะชาติเงี้ยเจนี่อุเลยอีเซนเนปเตอร์บีโร improve พิเศษจะมาเลยเอรอที่วิดีโอเลี้ยวจีนี่เนี่ยดูรีอักกงโลที่สิ่งพีเร่กูตรวจลีลายาราการที่เงี้ยสั่งลีรีที่วิดีโอเลสิ่งลีรีก็กูตรวจเด็ดดามกาเวกูยังเงี้ยจีนี่กูเลยที่เป็นยาเปลี่ยนบีโรมาเนี่ยวิปีว่าเนี่ยวิปีสิจะมาเลยพี่ต้องเห็นเอาที่คือที่ลูกวิดีโอเลสิ่งลีรีเนี่ยที่นี่ลายาเราใช้เมซาร์เรสโลชันยี่ยามารู้เคซีจีคอมพิวเตอร์แซนด์ดามันต์ลีก้าคือล้อล้อเซออนไลน์งานนี้พูดถ่ายเรตินันนี่ชิวาร์เรอพยินเดนังอารอดโควิด19จังไปถ่ายอวาร์เรอพยินเดนันนี่เลตเช่นเนสโลชันยี่ยามารู้ดีเสียก้าดิสคาวน์นี่ลูกไปถ่ายอวาร์เรดีเมจิเอคเคพินิเรดูเรปอนอปีต่อไปดีลูกเชิงกาลามาสเวยามารู้ประตูเวฟพี่
งวยยี่จียี่ขั้วเลยเนาะไอ้รู้กูว่าตีนั่นเลยตัดชนเองโซลูชันยี่มารู้ต้องสัตย์ยันนี่ที่ตีนั่นจีชอบไปทาวาร์เลยอ่ะพี่มาตัดชนเองตัวเรื่องเลยจุดเอ็ดทารุยาวาร์เลยออนไลน์งานนี่ตัดชนเองโซลูชันเลยวันยังซีนเบบี้รอสัตย์อันไหนไหนบาร์บี้ไอ้เจนน่ะพัตตาบีรอลีลาชนเองโซลูชันยี่มารู้สิมาลีลาลูยาร์เลยคลาสต้องกูชิวาร์เลยปัจจุบันเด็กคู่กับไอ้เซ่เอ็ดวานซ์ป้าบิสเนสไอ้เซ่ป้าဒါစနိုင်စေရောညီမတို့အတိတ်ကဘာတွေကိုသင်ပေးမလဲဆိုလို့ရှိရင်ဒီအိတ်ဆဲနဲ့ပတ်သက်ပြီးတော့မှအိတ်ဆဲကို specialize သွားချင်တဲ့သူတွေအိတ်ဆဲထဲမှာရှိနေတဲ့ tools တွေ feature တွေပြီးတော့ရင် formula တွေ function တွေပြီးတော့ရင် pivot table နဲ့ summarize ချုပ်တာတွေ pivot chart နဲ့ဒီ dashboard ပုံစံဆွဲတာတွေပြီးတော့ရင် analyze လုပ်တာတွေ data analyze လုပ်တာတွေပြီးတော့ရင် payment တွက်ချက်တာတွေကိုအသေးစိတ် detail ကြကြ specialize အိတ်ဆဲကိုအခြေခံကနေစပြီးတော့မှနောက်ဆုံးစနစ်တကျကျွမ်းကျင်ကျင်တုံးနိုင်တဲ့အထိသင်ပေးတဲ့ class လေးဖြစ်ပါတယ်။နောက်တစ်ခါနောက်တစ်ခုကကြတော့ class 7 class 7ကတော့ညီမတို့စာရင်းတွေကို profit and loss balance sheet cash flow တွေဆွဲချင်တဲ့သူတွေကိုအဓိကသင်ကြားပေးတဲ့ဘာသာရပ်ဖြစ်ပါတယ်။အဲ့ဒီထဲမှာတော့ essay နဲ့ပတ်သက်ပြီးတော့မှတည်တင်တည်ထိုက်တဲ့သင်ခန်းစာတွေပဲပါတော့မယ်။အဲ့ဒီသင်ငန်းစာထဲမှာကအဓိကကဘာတွေသင်ပေးမလဲဆိုလို့ရှိရင်ညီမတို့လုပ်ငန်းတစ်ခုမှာဒီ balance sheet တွေဆွဲဖို့အတွက်သို့မဟုတ် profit or loss တွေဆွဲဖို့အတွက် cash flow တွေဆွဲဖို့အတွက်တည်တင်တည်ထိုက်တဲ့ general knowledge တွေသင်ပေးမယ်။သဘောကဒီ NCCI format တွေပေါ့နော်။ NCCI နဲ့ပတ်သက်ပြီးတော့မှစာရင်းရဲ့ knowledge တွေပြီးတော့ FIFO ကပါလဲ LIFO ကပါလဲ average တွေကဘာတွေလဲဆိုတာကိုဒီဒီကြကြသင်ပေးမယ်။အပီးတော့ရင်နောက်တစ်ခုကကျွန်တော်တို့ debit credit ခွဲတာတွေသင်ပေးမယ် try ဆွဲတာတွေသင်ပေးမယ်ပြီးတော့ရင်စာရင်းတွေကိုလဲကြားထဲမှာဘယ်လိုသွင်းရမလဲဆိုတာအသေးစိတ်ကြကြသင်ပေးမှာကတော့ class 7 accounting for excel ကိုတက်လို့ရပါတယ်ကိုကဒီစာရင်းတွေချုပ်တာစာရင်းတွေကို profit or loss ဆွဲရတဲ့သူစာရင်းတွေကို balance sheet ဆွဲရတဲ့သူ cash flow ဆွဲရတဲ့သူတွေဆိုရင်တော့ညီမကလမ်းညွှန်ပေးချင်တာလေးက class 7ရှိပါတယ်နောက်တစ်ခုအခုလက်တလောပူပူနွေးနွေးဖွင့်ထားတာက class 8ပါအဲ့ဒါလေးကတော့ excel dashboard ပါ excel dashboard ကကြတော့ဗာလဲဆိုလို့ရှိရင်ညီမတို့ဒီလူကြီးပိုင်းနေပေါ့နော်ယာရုကြီးပိုင်းနေ decision making နေချတဲ့အခါကြလို့ရှိရင်သူတို့တွေကိုလွယ်ကူအောင်လို့ညီမတို့ကဘာလုပ်ရလဲဆိုလို့ရှိရင် check sheet တွေ graph တွေနဲ့ဒီလုပ်ငန်းတစ်ခုရဲ့ profit တွေလုပ်ငန်းတစ်ခုရဲ့ cash flow တွေလုပ်ငန်းတစ်ခုရဲ့ process တွေအဲ့ဒီလိုကိုယ့်ရဲ့လုပ်ငန်းရဲ့ဒီ organization တစ်ခုလုံးရဲ့ process တွေကိုကိုက presentation ပြတဲ့အခါမှာဖန်တီးတဲ့ graph chart တွေနဲ့ cloud တွေနဲ့ဖန်တီးပြီးတော့မှ presentation ပြဖို့အတွက်အတိတ်ကရွယ်ရွယ်ပြီးတော့မှသင်ကြားပေးတဲ့သင်တန်းက interactive excel dashboard ဆိုတဲ့ class လေးရှိပါတယ်။ဒီသင်တန်း3ခု excel နဲ့ပတ်သက်ပြီးတော့ဒီသင်ငန်းဒီသင်တန်း3ခုကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်ဆရာဟိမင်းကျော်ဖုန်းနံပါတ်လေးကတော့09444326466မှာအသေးစိတ်ဆက်သွယ်မေးမြန်းနိုင်ပါတယ်အခြားသင်တန်းတွေလည်းရှိပါတယ်အဲ့တော့ဒီဗီဒီယိုလေးကိုလေ့လာရတာအဆင်ပြေတယ်ဆိုလို့ရှိရင်ညီမတို့နောက်ထပ်လေ့လာချင်တဲ့ဗီဒီယိုလေးတွေကိုလည်းဒီသင်ခန်းစာလေးရဲ့အောက်မှာဘာလေးနဲ့ပတ်သက်ပြီးတော့လေ့လာချင်ပါတယ်ဆိုတာလေးကိုလည်းမဖြစ်မနေရေးပေးခဲ့ပါဦးအဲ့ဒါမှညီမကနောက်ထပ်ထပ်ပြီးတော့မှမတူညီတဲ့သင်ခန်းစာတွေကို sharing လုပ်ပေးနိုင်မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်မင်္ဂလာရှိသောနေ့ရက်လေးပိုင်ဆိုင်နိုင်ပါစေရှင်